ာတော့အားပေးခဲ့ရဗျာကျွန်တော်ငယ်နေရနဲ့ဟိုအိမ်ကဟိုဘယ်လိုပြောလဲတမိသားစုလုံးပေါ့အဲသူ့ကိုကြိုက်ကြဆိုအဲသူကြောင်းကြားဆိုလေခုပြန်တက်လာတယ်အချိန်လုံးကြည့်နေရပဲဟိုကျွန်တော်လည်းတော့မှာ Facebook friend ပေါ့ဒါပေမဲ့ကျွန်တော် follow လုပ်ထားတဲ့ထဲမှာပါတယ်ပေါ့အခုလည်းသူက like တစ်ခစ်ပဲဆိုတော့ကြံသေးတယ်ဟိုကျွန်တော်သူနဲ့ like စကားပြောမယ်ဆိုကျွန်တော်ပြောတာခင်နာတော်တော်ကြာပြီပြအဲ့ဒီမိုးကုတ်မှာပေါ့မိုးကုတ်မှာပွဲလို့တော့အမနဲ့စကားတွေပါပြီပြောကိုကအရန်ကြိုက်ခဲ့ရဆိုတော့အဲသူတို့နဲ့တွေ့ရတာပြောတာပေါ့စကားတွေပါပြီပြောလဲအဆင်ပြေတယ်အဲနောက်ပိုင်းကျတော့လည်းဒီမန်လေးမှာပေါ့နော်ကျွန်တော်ဟိုတောင်းဆိုင်နဲ့ရှိုးပွဲပေါ့အဲရှိုးပွဲမှာစဆုံတော့အမရှိုးသူတယောက်တည်းမတယောက်တည်းမလျှောက်ရဲဘူးလေလာမောင်လေးနဲ့ရှောက်မယ်ဆိုရင်အဲ့ဒါတော့အမှတ်တရပဲပေါ့အပြီးလို့ရှိရင်သူကအလုပ်ကိုပေါ့အလုပ်လုပ်တဲ့ခါမှာအဲ့လိုပေါ့ကိုကတော့ကို့အချိန်တိုင်းကျွန်တော်တို့ကကြတော့အချိန်တိုင်းတတ်မှတ်ထားတာဟုတ်ဒါပေမဲ့သူကကြကို့အချိန်တိကျမဟုတ်ဒါပေမဲ့ကျွန်တော်လှုပ်တိုင်းကိုတော့စေနာထားတယ်ဒါပေမဲ့အမကတော့ဟိုအချိန်လေးပို့နေပေးသူတို့ကပို့သဘောကျတယ်ပေါ့အဲအဲ့ဒါမျိုးပေါ့ဟိုဒါဘယ်လုံးမဆိုစေနာတော့အဓိကပဲတင်ခဲ့ရတာပေါ့စေနာရင်အဲအဲ့ဒါမျိုးလေးပြောပြတယ်ပေါ့အဲသူကတော့ဒီလိုပေါ့ဟိုကိုသူတို့ကကြတော့ဟိုပေါ့ဒီနုမြာလောကမှာရှောက်လန်းလာတဲ့တန်းလည်းကြပြီဆိုတော့အော်ကျွန်တော်တို့ဘလို့ပုံစံလေးသွားဘလို့ပုံစံလေးလှုပ်အပ်တာလေးကိုပို့ပြီးတော့အားဆိုင်ပြီးပြောပြတယ်ပေါ့အကျန်နာကတော့ဒီတိုင်းပို့ပေါ်ပါပဲရည်တိုင်းပြုံးလာအဲ့လိုအာဒီဆိုင်တစ်ခုဖွင့်ပွဲတစ်ခုတွေ့လို့ရှင်သူဒါကြိုက်တယ်အော်ကျွန်တော်လည်းဒါကြိုက်တယ်အော်ဒါရတော့ဈေးကြီးရမတက်နိုင်ဘူးဒီလိုတွေပြောင်းကြအောင်ဒါဟုတ်ပါဘူးဘလောက်ထိအားပေးခဲ့ရလဲလို့ကျွန်တော်ပြောပါမယ်ဟာတော့အားပေးခဲ့ရပါဗျာကျွန်တော်ငယ်နေရတယ်ဟိုအိမ်ကဟိုဘလို့ပြောလဲတမိသားစုလုံးပေါ့အဲသူကြိုက်ကြဆိုတော့အဲသူကြောင်းကြားဆိုလေခုပြန်တက်လာတယ်အချိန်လုံးကြည့်နေရပဲဟုတ်တယ်ဟိုကျွန်တော်ကတော့ Facebook friend ပေါ့ဒါပေမဲ့ကျွန်တော် follow လုပ်ထားတဲ့အထက်မှာပါတယ်ပေါ့ဟောအမနေကောင်းလားပြီးလို့ရှိရင်ဟိုပေါ့ဟောတက်တော်လေးကားပြည်နေတာအဲ့လိုလေးပဲပြောင်းတာအချိန်မရလိုက်တာပေါ့ဟိုသူလည်းပွဲတက်ဆိုတော့သူလည်းလှုပ်ရှုပ်နေတယ်ဟိုကိုလည်းကိုကလည်းကိုပဲဆိုတော့အဲ့ဒါမစောပြစ်တာအေးဆေးကိုကောင်းကောင်းတိတ်ပြီးတော့မတွေးပြစ်ဘူးကျွန်တော်ပွဲတက်တွေမှာပဲတွေးပြစ်တာဟုတ်အော်ကိုစိတ်ထဲမှာတော့ဟိုဒါလှရဲဆိုတာကိုကြိုက်တယ်ကိုတံမိုးထားတဲ့သူတယောက်ဆိုတော့ဒီတိုင်းပဲမြင်တယ်ပေါ့ကိုကတော့ခုချိန်ထိဘေးနားမှာသူ့နားမှာနေလို့ရှင်တော့ဒါသူ့အရှိန်ကိုတော့အဲကြောက်နေတော့ဘူးခုလည်းသူက light တစ်ခစ်ပဲဆိုတော့ကြံသေးတယ်အော်ကျွန်တော်သူ့နဲ့ light စကားပြောမယ်ဆိုကျွန်တော်ပြောတာဒါ light ဆေးရောင်းမယ်ဆိုကျွန်တော်ပြောတာဟုတ်အမားလည်းဆိုပူစိုးပါလို့အဲ့လိုပေါ့အဲ့လိုတော့ရှိတယ်ရှိန်နေရတော့ရှိတယ်ချစ်တဲ့အားပေးတဲ့တယောက်ချင်းစီတိုင်းကိုလည်းဒါမထက်ကူစားရောကျွန်တော်ကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်အခုမန်လေးပေါ့နော်မန်လေးမနေ့ကတော့မြန်မာဆိုင်ဖွင့်ပွဲအခုဒီနေ့ဆိုတော့ DTC ရှိုးရုံးဆိုင်ပွဲဖွင့်ပွဲပေါ့မနေ့ပြန်ဆိုတော့ရန်ကုန်ပြန်ဇလန်းတွဲပြန်ဝင်နေပြီပေါ့ဟုတ်ဗော်ရီယာကိုထိမ့်သိမ့်ပြတယ်ဗျာကျွန်တော်တို့အသက်ကဥမာထိမ့်ရမယ့်အရွယ်ရောက်နေပြီဆိုတော့ကျွန်တော်ထမင်းတော့သိမ့်မစားပြစ်ဘူးတစ်ခါလေးစားရတယ်ကျွန်တော်ညပိုင်းဆိုလဲ slot တွေပဲစားပြစ်တယ်ဥမာကိုမကြိုက်ကျွန်တော်တို့ကထမင်းရန်ကြိုက်တယ်လို့ဖျက်ခတ်တယ်ဒါပေမဲ့အဆင်ပြေသွားတယ်ဟိုမှာချက်ဥတွေချက်သားတွေအဲအဲ့လိုမျိုးတွေပဲစားပြစ်တယ်ပေါ့အသီးနှံတွေတီးရွတ်တယ်အခုချိန်တည်းအဲ့ဒါပဲစားပြစ်တယ်အဲဆိုမန်လေးလာရင်ဆိုအပုံစားမယ်တဲ့ဟာမုန်တီတုတ်သွားစားမယ်ရှမ်းကောက်တုတ်သွားစားမယ်အာဆုံစီနေဗမာမုန်တီသွားစားမယ်လို့အားခဲထားရမယ်ဒါပေမဲ့ဒီရောက်တော့တကယ်အခုချင်းပြန်ဆော့ရတဲ့အခါပင်ပန်းတာနဲ့တော့မစားပြစ်ဘူးဒါ healthy ဖြစ်တဲ့ဟာကိုပဲစားပြစ်တယ်ကျွန်တော်မှမဟုတ်အဲဟိုဘာလို့မဆိုပေါ့ healthy ဖြစ်တာတော့စားတာပုံပိုက်တယ်ဟိုနေရထိုင်ရတာလည်းပေါ်ပါတယ်ဟိုအဆင်ပြေတယ်